Mobile SoC လောကမှာ nanomiter နဲ့ ARM Cortex တွေကြီးတက်ဖို့ကတကယ်ပဲအရေးကြီးရလားအားလုံးပဲမင်္ဂလာပါ Mobile Center ကနေကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာ nanomiter ရဲ့ထူးခြားပုံနဲ့ SoC နံပါတ်တွေထက် ARM Cortex ကိုကြီးတက်ဖို့ကဘယ်လောက်ထိပိုအရေးကြီးလဲဆိုတာကိုတေချာရှင်းပြပေးပါမို့လို့တကယ်စိတ်ဝင်စားရဆိုရင်အဆုံးထိကြည့်ဖို့လိုပါတယ်ဒါဆိုရင် nanomiter နဲ့စလိုက်ပါမယ်nanomiter ဆိုတာကိုမြင်တောင်ရှင်းပြရမယ်ဆိုရင်တဲမုံတမုံကပြန်ပြအဖြစ် 0.5 mm ရှိတဲ့အတွက် nanomiter နဲ့တွက်လိုက်မယ်ဆိုရင်nanomiter ပေါင်း9သိန်းရှိပါတယ်ထပ်ပြီးရှင်းရရင် Snapdragon 8 မှာသုံးထားတဲ့3 nanometer ဆိုတာက CPU မှာပါဝင်တဲ့ transistor အတုံးလေးတွေရဲ့ size ကိုပြောတာဖြစ်ပြီးတော့တဲမုံတမုံထက်ကိုအစာပေါင်း 3,666 လောက်ကို size ကသေးပါတယ်ဒါကဘာကိုပြောချင်တယ်လဲဆိုရင်တဲမုံတမုံလောက်ပဲရှိရဲ့ CPU တစ်ခုမှာတော့မှ 3,600 ကျော် transistor တွေပါတယ်ဆိုတာကိုဆိုလိုတာပါဒါကြောင့်3 nanometer ကိုသုံးထားတဲ့ Snapdragon 8 မှာတန်းပေါင်း 2000 ဝယ်4 nanometer ကိုသုံးထားတဲ့ Snapdragon 8 Gen 3 မှာတန်းပေါင်း 2000 နီးပါးနဲ့5 nanometer ကိုသုံးထားတဲ့ Snapdragon 8 မှာတန်းပေါင်း 1000 ကျော် transistor တွေကောင်းပါတယ်ဒီလို transistor နည်းများပေါ်မူတည်ပြီးတော့ power efficient ဖြစ်တာတွေနဲ့ performance ပိုင်းတိတိကျကျပြောင်းလဲလာတယ်လို့ nanometer နေတယ်လို့ performance ပိုင်းတိုးတက်လာပြီးတော့ power စားတဲ့တက်တာလာပါတယ်ဒါက nanometer size သေးလာတာနဲ့ transistor ကောင်းအောင်ပိုများလာတဲ့အတွက်တွက်ချက်နိုင်စမ်းကအများကြီးပိုကောင်းလာတာဖြစ်ပါတယ်နောက်တစ်ခုကတော့ ARM Cortex တွေအကြောင်းပဲဖြစ်ပါတယ်ပထမဆုံးနားလည်ထားဖို့လိုတာက ARM Cortex တွေဆိုတာ ARM architecture ကနေပြီးတော့ Apple Samsung Qualcomm နဲ့ MediaTek တို့မိုဘိုင်းခွဲရောင်းပြီးတော့ဒီဇိုင်းဆွဲပေးနေတဲ့မိုဘိုင်းလောကရဲ့ဆရာစုဖြစ်တယ်လို့လက်ရှိကမ္ဘာပေါ်မှာရှိသမျှမိုဘိုင်း SoC မှန်သမျှရဲ့ 90% ကျော်မှာသူ့ရဲ့ ARM Cortex နည်းပညာတွေတုံးထားတယ်လို့Apple ရဲ့ MacBook တွေမှာမြင်ရတဲ့ M1, M2, M3 တွေက ARM architecture ကိုပဲသုံးထားတာပါဒါဆိုရင် ARM Cortex ကိုဘယ်လိုကြည့်ရမလဲပထမဆုံးအနေနဲ့ကိုသိကျင်တဲ့ SoC အကြောင်းကို Nano Review မှာရှာပြီးကြည့်လို့ရတယ်လို့ compare လုပ်ပြီးလည်းကြည့်လို့ရပါတယ်နမူနာအနေနဲ့ Snapdragon 7 Plus Gen 2နဲ့ Snapdragon 8 ကို compare လုပ်ပြီးတော့ကြည့်လိုက်အောင်ဒီဇာတ်ကိုကြည့်မယ်ဆိုရင် Snapdragon 7 Plus Gen 2က CPU, GPU နဲ့ battery life ပိုင်းတွေအားတာနေပြီးတော့ Snapdragon 8 ကတချို့နေရာတွေလောက်ပဲအားတာတာကိုတွေ့ရပါတယ်ဒါကဘာလို့ဆိုလိုတာလဲဆိုတော့ Snapdragon 8 က flagship SoC ဖြစ်နေသည့်တိုင်အောင်နောက်3နှစ်မှထွက်တဲ့ Snapdragon 7 Plus Gen 2ထက်ကိုဘလို့မှမတာတော့တဲ့အပြင်ဒီ SoC နှစ်ခုတေချာကြည့်လိုက်မယ်ဆိုရင် Snapdragon 8 မှာသုံးထားတာက ARM Cortex H1 Snapdragon 7 Plus Gen 2မှာသုံးထားတာက Cortex H2 ဖြစ်တဲ့အတွက်ပို့ပြီးတော့ကောင်းပါတယ်ထပ်ပြီးအသေးစိတ်ရှင်းရမယ်ဆိုရင်ဒီပုံထဲမှာပါရတဲ့အတိုင်း Cortex A series က flagship level ultra wide performance ထုတ်ပေးနိုင်ပြီးတော့ Cortex A7 series ကတော့ mid-range level ဖြစ်နေတဲ့အတိုင်းအောင် high performance ကိုထုတ်ပေးနိုင်ပါတယ်Cortex A5 series ကတော့ efficiency ပိုင်းအားတာတဲ့ CPU တွေဖြစ်ပါတယ်ဒီလောက်ဆိုရင် Snapdragon 8 Gen series မှာ Snapdragon 7 Gen series မှာ Snapdragon 6 Gen series မှာဆိုတဲ့အစွဲတွေထက်ဒီ ARM Cortex memory ကပိုပြီးတော့အရေးပါတယ်ဆိုတော့တည်သွားလောက်ပြီလို့ညွှန်လင်းပါတယ် bonus အနေနဲ့ application ဝင်ထွက်တဲ့ data အကူးပြောင်းအတွက်အရေးပါတဲ့ memory storage အကြောင်းမှာတစ်ခါတည်းရှင်းပြပေးလိုက်ပါမယ်လက်ရှိ Android လောကမှာသုံးတဲ့ storage type က2မျိုးပဲရှိပါတယ်အဲ့နှစ်ခုက eMMC နဲ့ UFS storage type ပဲဖြစ်ပါတယ်eMMC storage type က budget phone တွေမှာမြင်ရပြီးတော့တစ်ချိန်တည်းမှာ data အကူးပြောင်းတစ်ခုပဲလုံနိုင်မှာဖြစ်ပြီးတော့ speed မှာဆိုတဲ့ eMMC 5.1 မှာတော့250 MB/s လောက်ပဲရပါတယ် mid-range phone တွေနဲ့ flagship phone တွေမှာသုံးတဲ့ UFS တွေမှာဆိုရင်တစ်ချိန်တည်းမှာ application ဝင်ထွက် data အကူးပြောင်းမကောင်းအောင်လုပ်နိုင်တဲ့အပြင် UFS 3.1 မှာဆိုရင်1000 MB/s လောက်ထိကိုမြင်ရပါတယ်ဒါကြောင့်ဒီပုံကိုသိချာကြည့်မယ်ဆိုရင်တော့ရှင်းရှင်းလင်းလင်းသိသွားမှာတော့အမှန်ပါပဲအနည်းချုပ်အနေနဲ့ mobile လောကမှာ SoC memory ကအရေးကြီးသလို ARM Cortex တွေကြီးတက်ဖို့ကပိုပြီးတော့အရေးပါပါတယ်ဒီလိုပဲ nanometer size အသေးကြီးရတယ် power efficiency ဘိုင်းနဲ့ performance ဘိုင်းအတွက်အရေးကြီးသလို application ဝင်ထွက်တဲ့ data အကူးပြောင်းအတွက်ကို storage type တွေကဘယ်လောက်ထိအရေးပါလဲဆိုတော့ကာကာနာနားလည်သွားပြီလို့မျှော်လင့်ရင်လည်း brother တို့သိကျင်တာတွေနောက်ဗီဒီယိုအတွက်အကြံပေးခဲ့လို့ရပါတယ်ဗီဒီယိုအဆုံးထိကြည့်ပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ် see you next video